ဗဟုသုတရဆီယံအတွက်ယခုသတင်းဗီဒီယိုကိုမြန်မာနိုင်အွန်လိုင်းရှော့ပင်းကအကူအညီပံ့ပိုးပေးပါတယ်ဝေးပြေးလမ်းမများပေါ်မှာလက်ထွန်ဆက်များပိန်ပေါင်းပြီးလေသမားများဆန္ဒပြဆိုတဲ့သတင်းကိုတင်ဆက်ပေးလိုက်ပါရစေ။နယ်သာလန်နိုင်ငံကလေသမားများဥရောပသမဂ္ဂရဲ့နိုင်ထိုခြင်းဓာတ်ငွေထုတ်လွှတ်မှုနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုဒေါသတကြီးဆန္ဒပြပြီးတုံ့ပြန်ခဲ့ပါရစေ။အင်္ဂါနေ့နနက်ကားသွားလာများပြတဲ့အချိန်မှာလေသမားထောင်ပေါင်းများစွာကလက်ထွန်ဆက်များလမ်းမပေါ်တက်မောင်းပြီးဆန္ဒပြခဲ့ကြခြင်းဖြစ်ပြီးအဲ့ဒီဆန္ဒပြပွဲများကြောင့်နယ်သာလန်နိုင်ငံရှိအဝေးပြေးလမ်းမများအပါအဝင်မိုင်900ကျော်လမ်းပိတ်ဆို့မှုဖြစ်ပွားခဲ့ပါတယ်။နှီးကွေးစွာသွာလာတဲ့လေထွန်ဆက်များကြောင့်ယခုလိုဆိုးဝါးစွာလမ်းပိတ်ဆို့ခဲ့ခြင်းဖြစ်ကြောင်း Dash Motor ရင်အသင်းကြီးကသတင်းထုတ်ပြန်ခဲ့တာပါလေသမားများကနိုက်ထိုဂျင်ဓာတ်ငွေလေထုရဲ့ထုံလွှင့်မှုကိုသူတို့ကိုအပြစ်မတင်ပဲတိကျတဲ့အဖြေရှာကြပါရန်တောင်းဆိုခဲ့ကြတာပါရဲများရဲ့အဆိုအရဆန္ဒပြပွဲမှာလေထွန်ဆက်ပေါင်း 2200 ခန့်ပါဝင်ဆန္ဒပြခဲ့ကြောင်းပြောဆိုထားပြီးတော့နိုင်ငံရေးသမားများကနိုက်ထိုဂျင်ဓာတ်ငွေလျော့နည်းစေရန်လေသမားများရဲ့တိရစ္ဆာန်မွေးမြူမှုကိုရှော့ချစေခြင်းကြပါတယ်နယ်သာလန်ပါလီမန်အမတ်ဖြစ်သူတီဂျီရာဒီဂရုကတိရစ္ဆာန်မွေးမြူရေးထောက်ဝဲလျှော့ချမဲ့နည်းကိုသဘောတူသူဖြစ်ပြီးမွေးမြူရေးနဲ့လေယာဝန်ကြီးကာရိုလာရှောက်တန်ကအဲ့ဒီကိစ္စကိုစန့်ကျင်သူဖြစ်ကလေသမားများနဲ့သူ The Hague မြို့မှာဆန္ဒပြခဲ့ပါတယ် And our minister what did he tell her ဆန္ဒပြပွဲအတွင်းထုတ်လွှင့်တဲ့ပြည်သူရေဒီယိုနဲ့ဆန္ဒပြသူများတို့သူကကျွန်တော်ဝင်ကြီးရာထူးမှာရှိနေသမျှဒီကိစ္စကိုစန့်ကျင်ပါတယ် Dash လေသမားတွေတင်တို့ရဲ့မိဘတွေနဲ့မွေးမြူစိုက်ပျိုးတာတူမှာမဟုတ်ပါဘူးတင်တို့သားသမီးတွေခေရောက်ရင်လည်းတင်တို့မွေးမြူစိုက်ပျိုးတာနဲ့မတူနိုင်ပါဘူးအဲ့ဒါကျွန်တော်တို့လေသမားတွေရဲ့စွမ်းပတ်ကားပါပဲလို့ပြောဆိုသွားပါတယ်နေသာလန်အစိုးရအနေနဲ့မွေးမြူရေးလုပ်ငန်းထောက်ဝဲလျှော့ချရန်မေလကလေးကဗဟုတရားရုံးမှာဥပဒေအတည်ပြုရန်တင်ခဲ့ကြောင်း BBC သတင်းများကဆိုပါတယ်။ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံများအကြားတဘာဝပတ်ဝန်းကျင်ကောက်ွယ်တဲ့နိုက်ထိုဂျင်ဓာတ်ငွေများဖြစ်တဲ့အမိုးနီးယားနိုက်ထရိုအောက်ဆိုက်ဓာတ်ငွေများကိုရှော့ချရန်သဘောတူညီထားပါတယ်နယ်သာလန်အစိုးရအနေနဲ့1990ကထက်2030ခုနှစ်မှာ49ရာခိုင်နှုန်းရှော့ချရမှာဖြစ်ပါတယ်။ The Hit မြို့တော်ဝန်ပေါ်လင်ခရီကီကလေသမားများဆန္ဒပြပွဲကလုံခြုံမှုမရှိတဲ့ဆန္ဒပြပွဲလို့ခေါ်တွင်ခဲ့ပြီးဆန္ဒပြပွဲအတွင်းလူနှစ်ဦးကိုဖမ်းဆီးခဲ့ပါတယ်။2018ခုနှစ်စည်ရင်းများအရနယ်သာလန်နိုင်ငံမှာစိုက်ပျိုးရေးမွေးမြူရေးလုပ်ငန်းပေါင်း 9,400 ခန့်ရှိပြီးကုန်ထုတ်မနစ်ကအမေရိကန်ဒေါ်လာ 98.3 ဘီလီယံတန်ဖိုးရှိပါတယ်ဆန္ဒပြပွဲမှာလေသမား 1,000 ခန့်ပါဝင်ဆန္ဒပြခဲ့ကြောင်းလည်းသိရပါတယ် NPR သတင်းဌာနကသတင်းကိုဥမာကားကဆီလီယွန်ဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်